CRV VV Family မိသားစုတွေအားလုံးပဲမင်္ဂလာနံနက်ခင်းလေးပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့အော်တိုဘာလ28ရက်နေ့ရဲ့မနက်ပိုင်းသတင်းလေးကိုကျွန်တော်တင်ဆက်ပေးပါမယ်နော်ဟုတ်ကဲ့ဒီမနက်မှာတော့သတင်းဗီဒီယိုလေးပဲကျွန်တော်တွားပြီးမှ Reaction လုပ်ကြည့်လိုက်အောင်နော်စစ်တပ်ကကျွန်တော်တို့ကိုလေရင်ဘုံတွေကျင်းနေမှုဟာပေါ့နော်ဒီလေရင်ဘုံနေဒီလေရင်တွေကိုထောက်ပံ့နေတဲ့ဒီတရုတ်နိုင်ငံကြောင့်ဖြစ်တယ်ဆိုတာအားလုံးသိပြီးသားဖြစ်ပါရဲ့နော်ဒါအပြင်အဲ့ဒီတရုတ်နိုင်ငံကိုဒီလေရင်ပစ္စည်းတွေနဲ့ပေါ့နော်နှီးပညာတွေထောက်ပံ့နေတဲ့ဒီပြင်သစ်နိုင်ငံမှာရှိတဲ့ company ကိုဒီဘိုးကြီးညီမျိုးစင်ကဘာပြောထားလဲဆိုတာတစ်ချက်လောက်နားထောင်ကြည့်လောက်နော်အဲ့တော့ကျွန်တော်ကဒီနေရာမှာတကယ်တည်းမြန်ပြောချင်တာကနိုင်ငံတကာကအစိုးရအဖွဲ့တွေဖြစ်စီဘူးအခုကျွန်တော်တို့ကိုတကြောပြန်ပြန်လိုက်ပြီးရက်ဆက်စွာခြေမုံးလာတဲ့ drone တွေကျဲလာတဲ့ဘုံတွေတုံးလာတဲ့လေရင်တွေဟာလက်တလုံးအဖြစ်တရုတ်နိုင်ငံကထောက်ပံ့လိုက်တဲ့လေရင်တွေနဲ့ drone တွေဘုံတွေဖြစ်နေတာတွေ့ရပါတယ်ဆိုတော့တရုတ်ကွန်မြူနီအစိုးရကိုကျွန်တော်ကဤတူတူနောက်ခံထားပြီးတော့ကျွန်တော်မေးမြန်းချင်တာတစ်ခုက Communist ဝါဒဆိုတာဟာဖိနှိပ်ခံလူဒန်းစားဘက်ကရပ်တည်ပြီးတော့ကောင်းကျိုးဆောင်ရွက်ပေးရမယ့်လမ်းစဉ်လို့ကျွန်တော်တို့သိထားပါတယ်အခုကျွန်တော်တို့တိုင်းပြည်မှာဖိနှိပ်ခံပြည်သူတွေကိုရဲဆက်ဆက်လေရင်တွေနဲ့ဘုံတွေနဲ့ကျဲတော့ drone တွေနဲ့ဘုံတွေနဲ့ကျဲပြည်သူတွေရဲ့ရွာတွေအကုန်လုံးမီးရှို့နေတဲ့လုပ်ရက်ကိုလုပ်နေတဲ့ passive မိစ္ဆာ main online အုပ်စုကိုဖြောင်ကြကြထောက်ခံရပ်တည်ပြီးတော့စစ်လက်နက်ပစ္စည်းထောက်ပံ့ပေးနေတဲ့တရုတ် Communist Party ဟာ Communist ဝါဒကနေကြောခိုင်းသွားပြီး passive မိစ္ဆာအယူအဆကိုကဘာကြီးမှတီထောင်ဖို့ကြိုးစားလာလေသလားလို့ကျွန်တော်မေးခွန်းထုတ်ချင်ပါတယ်။ဒါလက်တွေ့ဖြစ်စင်မှာဆက်ပြီးတော့ကျွန်တော်အနေနဲ့ပြောချင်တာကတရုတ် Communist တရုတ်တပ်မတော်ကိုထောက်ပံ့ပေးနေတဲ့လေကြောင်းနဲ့ပတ်သက်လို့ထပ်ပြောချင်ပါတယ်။အခုကျွန်တော်တို့ကိုတိုက်ခိုက်နေတဲ့ဒီနေထုတ်လုပ်တဲ့တရုတ်လီတက်ကိုအဓိကပံ့ပိုးပေးနေတာဘယ်သူလဲလို့ကျွန်တော်တို့စဉ်းမြစ်လိုက်ကြည့်လိုက်တော့ပြင်သစ်နိုင်ငံမှာအခြေစိုက်တဲ့ Airbus ကုမ္ပဏီဖြစ်နေတာတွေ့ရပါတယ်အဲ့တော့ပြင်သစ်နိုင်ငံဆိုတာဒီမိုကရေစီကိုကျင့်သုံးတဲ့ဖွံ့ဖြိုးပြီးသောဥရောပနိုင်ငံတစ်နိုင်ငံဖြစ်တယ်ဒီလိုနိုင်ငံကြီးကကမ္ဘာအင်အားကြီး Giant Company ဖြစ်တဲ့ Airbus ကုမ္ပဏီကြီးကတရုတ်နိုင်ငံက Aviation ကုမ္ပဏီရှိတယ်သူတို့ကဒီပညာပစ္စည်းပံ့ပိုးပေးအဲ့ဒီနိဗ္ဗညာပစ္စည်းပံ့ပိုးပြီးလို့လက်ခံရရှိတဲ့တရုတ်ကုမ္ပဏီကတခါ passive မိစ္ဆာကို drone နဲ့လေကြောင်းအကူအညီပြန်ပံ့ပိုးပြီးတော့တော်ဝိုက်ပြီးတော့ဒီပြင်သစ်လိုနိုင်ငံကြီးတွေကကုမ္ပဏီကြီးတွေကကျွန်တော်တို့ပြည်သူတွေကိုတတ်ဖြတ်နေတဲ့လူမျိုးတွေတတ်ဖြတ်မှုဆေးရဆွေးမှုကျူးလွန်သူကိုအားပေးသူဖြစ်နေပါတွေ့ရပါတယ်။အဲကြောင့်မလို့နိုင်ငံတကာတာဝန်ရှိသူတွေအနေနဲ့လက်ရှိမြေပြင်မှာကျွန်တော်တို့တွေကိုတိုက်ခိုက်တတ်ဖြတ်ခံနေရတဲ့အဓိကလက်သည်ဟာပြင်သစ်နိုင်ငံကပုံကိုယ်တွေပါနေတယ်ဆိုတာကိုကဘာကဝိုင်းဝန်းပြီးတော့ညီပေါင်းထိုးပေးပါပြင်းတဲ့နိုင်ငံပုံကိုတွေကလည်းမတိလိုက်မတိပတ်တာဖြစ်နေခဲ့တယ်ဆိုရင်လည်းဂွင်းဆက်တွေကိုပြန်လိုက်ပြီးတော့ခင်ဗျားတို့ Airbus ကနေပြီးလိုက်တဲ့ support ကတရုတ်ကိုရောက်တယ်တရုတ်ကနေတစင် passive မင်း online ရှိရောက်မင်း online တစင်ကျွန်တော်တို့ပြည်သူလူထုကိုအခုရက်ဆက်စွာဘုံကျဲတက်ဖြတ်နေဒီဂွင်းဆက်ကိုလိုက်ပြီးခင်ဗျားတို့ဂွင်းဆက်ကိုဖြတ်တောက်ဖို့ကြိုးစားခင်ဗျားတို့တရုတ်ကိုခင်ဗျားတို့နှီးပညာမပေးဘူးဆိုရင်တရုတ်ကမင်း online မပေးနိုင်တော့မင်း online မပေးနိုင်ကျွန်တော်တို့ဘုံကျဲခံရခြင်းတက်တာပါဒါကြောင့်မလို့လေရင်စီတွေဖြတ်တော့ဖို့တင်မကဘူးဤပညာပိုင်းဆိုင်ရာပတ်မှုပေးနေတဲ့ EU ဒီဥရောပသမဂ္ဂကတာဝန်ရှိသူတွေကိုလည်းလက်ရှိရေပြင်ကပြည်သူလူထုရှေ့မှာပဲကျွန်တော်ဖြစ်စဉ်အမှန်ကိုတင်ပြပြီးအမြန်ဆုံးတရုတ်စစ်တပ်ကိုထောက်ပံ့ပေးနေတဲ့လေကြောင်းဤပညာတွေရပ်ဆိုင်းပေးဖို့ကျွန်တော်တောင်းဆိုပါတယ်ကဲဒါကတော့ဘုန်းကြီးမျိုးစင်ပြည်လို့ဖြစ်ပါရနော်အဲ့တော့ဒီမအလာရဲ့ဒီဘုံကျဲတဲ့ဟာတွေအားလုံးရဲ့ဤပညာဤပစ္စည်းတွေကတရုတ်ကထောက်ပံ့နေဆိုတာတော့အားလုံးသိပြီးသားပါเนาะအဲတရုတ်ကုမ္ပဏီဆက်ပြီးထောက်ပံ့နိုင်ငံကဒီပြည်သစ်နိုင်ငံက Airbus ကုမ္ပဏီဆိုတာသိရနော်အဲ့တော့ဒါမျိုးတွေအကျန်အတန်ကျကျလောက်လောက်ထွက်ပြီးမှာပါเนาะစတင်ကြဖို့လိုပါเนาะနောက်ထပ်တစ်ပုတ်ကတော့ပြည်ဦးလင်ကနေခွေးပွေးဝယ်ပြီးပြီးသွားတဲ့စစ်သားဒီအတိုင်းဝိုင်းပေါ့เนาะစစ်တပ်အတိုင်းဝိုင်းဟာတွေပတ်သက်ပြီးတော့ပြောထားတဲ့ရဲဘော်ရှမ်းလေးပြီးတော့နှောင်းကြည့်လောက်เนาะဒီတော်လိုင်းတပ်ဖွဲ့တွေရဲ့တော်လိုင်းထိုးစစ်ပေါ့เนาะဘယ်လောက်ထိရောက်နေပြီလဲဆိုတော့ကျွန်တော်သိအောင်ဖြစ်ပါတယ်เนาะဆိုပြီးတော့ကောင်းတက်ပွဲဝင်နေပြင်ဦးလေးကိုလာနေပြီဟဲ့ဆိုတဲ့အတန်ကြားတာနဲ့တင်နေနေစရာမရှိထိုင်စရာမရှိထွက်ပြေးတာမှကားလမ်းမှာပိတ်နေရောဟာမင်းတို့မပြင်းနဲ့မင်းတို့ကိုဘက်ဘက်ကြီးကအထူးစပက်ရှယ်ပလန်ကြီးနဲ့အစီအစဉ်ရှိပါတယ်ဆိုတော့ပြင်ဦးတွေမှာတိတ်ထောင်ကျော်တန်တဲ့မြေတွေကိုအမြေပေါက်ချပေးနေပါတယ်ဗျဝမ်းသာဂုဏ်ယူစရာအတန်းနဲ့တခါမှမကြဘူးလေတခါမှမရဘူးလေအခွင့်ရေးမဟာကံထူးရှင်ရွေးချယ်ပွဲကြီးအချမ်းမဲ့ဖက်စစ်ခွေးလက်ကင်တုတ်တွေနဲ့မိသားစုတွေပျော်ပျော်ရွှင်ရွှင်ကြီးတာသိမ့်ပိုက်ကြပါတော့ပုံမှန်တိုင်းကြည့်လိုက်မယ်ဆိုရင်ဟာပြိုးလေမှာညီကွက်ကြိုက်ပြီးတော့အမီပေါက်တော့စလစ်ပါအပါအပီးပေးမှာအပီးအပ်ကျွန်တော်တို့အချမ်းမဲ့ဖက်စစ်ခွေးတွေကျွန်တော်တို့လက်ရှိတော်လန်ရေးကာလအတွင်းမှာလူမသိသူမသိတည်သွားတဲ့သူတွေတော့မပါဘူးပေါ့ဗျာသူတို့စည်ဝင်နဲ့ကြံတဲ့မိသားစုဝင်တွေ
ခွေးမိသားစုဝင်တွေအတွက်စီစဉ်ပေးမှာပေးမှာလို့သိရပါတယ်ဆိုတော့ဒီအကြောင်းလေးကိုကြည့်လိုက်မယ်ဆိုရင်တော့ဒင်းမြအားဖြင့်အကြံဖက်စစ်ခွေးမိသားစုတွေအတွက်ကတော့ပျော်ကောင်းလဲပျော်ရနိုင်တယ်ဒါပေမဲ့ခင်ဗျားတို့ပျော်ရွှင်မှုက24နာရီကြောင်ခံပါမလားမသိဘူးဗျာဘာဖြစ်လို့လဲပြည်ဦးလေးကိုတိုက်မယ်မဲလေးကိုတိမ့်မယ်ဟေ့ဆိုတဲ့အတန်ထွက်နေတဲ့အချိန်မှာပြည်ဦးလွင်ကမြေွက်တွေကိုအမိပေါက်နဲ့ slit ချပြီးတော့ပေးမယ်ဆိုတော့မင်းတို့ရဲ့သားသမီးတွေမင်းတို့ရဲ့ပြူတော်မောင်းတွေမင်းတို့ရဲ့အကိုတွေမင်းတို့ရဲ့ဦးလေးတွေမင်းတို့ရဲ့မိသားစုဝင်တွေတည်သွားသည့်တိုင်အောင်ကြံရတဲ့မိသားစုဝင်ပါမင်းတို့တွေအသေးခံလောလို့ပြောလိုက်တာနဲ့အတူတူဖြစ်ပါတယ်ပြည်ဦးလေးမှာမြေပိုင်ပြီလေထူကြတာကအမိပေါက်ချပေးတာဆိုတော့ဘယ်တရင်မှုရဲ့ဘယ်မိသားစုရဲ့ဘယ်မိကွက်ပေါ့ဗျာဆိုတော့ကိုယ့်မိကိုယ်ကိုကာဝယ်ကြပေါ့ကျွန်တော်တို့ဒါအချို့နေရာတွေမှာငါတို့မိကိုတလက်မမမကျူးကျော်စေနဲ့ဟေးကျူးကျော်ဝင်ရောက်သူတွေကိုယ်အစွမ်းကိုရိုးချွတ်ချွတ်တိုက်ချုံရှာဆိုတဲ့အမိစာကြီးလိုမျိုးပေါ့ဗျာမင်းတို့လည်းအခုမင်းတို့ရဲ့မိတွေမင်းတို့ပိုင်တဲ့မင်းတို့မိသားစုတွေအတွက်မင်းတို့ရဲ့အသက်တွေဆွတ်လွတ်ခဲ့တဲ့သူတွေအတွက်ငါတို့မင်းတို့ရဲ့အညီပေါင်းမိတွေကိုမင်းတို့ပိုင်ဘာလို့ခြာပေးနေပြီမင်းတို့ဆက်ပြီးတော့အကာအွယ်ကြအရှိမခွေးတွေဝက်တွေတည်သွားတာတော့မှသူတို့ကကြံတဲ့မိသားစုတွေပါဆွဲခေါ်ပြီးတော့တင်းရင်ကုန်းကိုတန်းပို့နေတာဟုတ်တယ်ပွဲရတော့ကြည့်ကောင်းကိုကျွန်တော်ရပြီးပါတယ်ဟုတ်ကဲ့ပါဒါကလက်ရှိအခြေအနေဖြစ်နေတာဟုတ်ပြီကျွန်တော်ရပြီးပါတယ်ကျွန်တော်တို့ဒီကနေ့မှထူးကွန်ပြူစရာအကြောင်းရှိပါတယ်အဲ့ဒီကွန်ပြူစကားကတော့အစင်စက်ကောစစ်စင်ရေးကြီးစင်စင်ကိုစစ်စစ်ရေးကြည့်ရဲ့ဂုံပြူစရာအချက်တစ်ချက်ကိုကျွန်တော်ရဲ့မိဘတွေကိုတင်ပြခြင်းပါတယ်အစဲ29စတင်ပြီးတော့တိုက်ခိုက်ခဲ့တဲ့နေစွဲကဲဒါတော့ရဲဝဲရှန်လေးပြီလို့ဖြစ်ပါတယ်နော်အဲ့တော့ပြုံးဦးလင်မှာတော့သူတို့မြေခွက်တွေဒါစလစ်ရိုက်ပြီးပေးတယ်လို့ပြောတယ်ပေါ့နော်အဲ့တော့ဒီမြေခွက်ကိုဆုံးရှုံးမခံနိုင်ဘူးဆိုရင်အခုထိုးစစ်ထိုးလာမယ်ဒီတော်လိုက်တစ်ဖွဲ့တွေကိုပြန်တိုက်ဆိုတဲ့သဘောပေါ့နော်အဲ့တော့ဘာပြောပြပါနော်ဒီတော်လေးတစ်ဖွဲ့တည်းဒီပြုံးလင်တဝိုင်းတိမ့်ပြီးသွားရင်တော့ပြုံးလင်ကတော့ဒီ checkling ကလေးလို့ပြသွားမယ့်အချိန်ဒီမှာတော့ရှိနေပြီသားဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်သတင်းနားထောင်မယ့်သတင်းတစ်ပုဒ်ကတော့ဒီစစ်တပ်ကစီပါရွာမှာတက်ဆွဲပြီးတော့ P2 6ဦးကိုရဲရဲဆက်ဆက်တက်ဖြတ်သွားတဲ့အချိန်လေးကိုသိတဲ့လောက်ပြန်ပြောထားတယ်ပေါ့နော်ဒီစီပါကြေးရွာပကဖတာဝန်ခံကိုမိုးတောက်နဲ့အင်တာဗျူးထားတဲ့ဗီဒီယိုဖိုင်လေးပေါ့နော်ကျွန်တော်နားထောင်ကြည့်လိုက်အောင်စစ်တပ်ရဲ့ရုပ်မှောင်မှုတွေဘယ်လောက်ထိရဲရဲဆက်ဆက်လှုပ်သွားလဲဆိုတာပေါ့နော်အသေးစိတ်ပြောပြထားဖြစ်ပါတယ်နော်6ယောက်ရှိတယ်ဒါပေမဲ့ကျွန်တော်တို့ဒီနိုင်တဲ့ဒီကတော့ဒီပါနာသားရတယ်၄ယောက်ပါတယ်ချန်နယ်၄ယောက်ကတော့ကျွန်တော်ဓာတ်ပေါ်ဒီကတားဗျာဟိုပုံပွားအသက်ပြင်းနေတယ်ကျွန်တော်အတီးပြူးကိုခက်ခဲတာပဲเนาะအဲသူတို့တက်သွားတာတော့အဲ့ဒီပေါ့ဗျာတီးတူးတွေပါပဲကိုကျွန်တော်ဒီတော်လိုင်းရေးနဲ့ဆက်နေတယ်ဟိုကျွန်တော်အပြစ်မဲ့ရတားကြည့်တူးဒါကြောင့်တက်သွားလဲဆိုတော့ဗျာကျွန်တော်ဒီပါရွာနောက်ဖက်ပါပေါ့เนาะဒါအကိုလည်းကြောက်ပါဒီပါရွာနောက်ဖက်စီပါနဲ့တွေ့တဲ့ကြောင်းဆက်သွားလို့ခြားမှာပေါ့เนาะအဲကျွန်တော်စက်တင်ဘာလကုန်စတေမာလာ30ရက်ဒီကအဲဒီကုရောဘက်ကနေကျွန်တော်ဘရီလင်ဘက်ကိုပြန်ပြီးတော့ခောက်လာတယ်နော်ပြန်ပြီးတော့ဟောပေါ့နော်ခောက်လာတဲ့ကျောင်းကိုကျွန်တော်တို့ဒီကနော်တော်လေးတက်ဖွဲ့တွေကဒီမှာဂျားပြတ်တိုက်ခိုက်ပြီးတော့ပေါ့နော်ချိန်မုံပေါ့နော်ချိန်မုံတုတ်တန်ခဲ့တာပေါ့အဲမှာဆိုရင်သူတို့ဘက်က30ကျော်တေဆုံးသွားပြီးတော့40ကျော်ကအရှင်ဖမ်းပြီးတာပေါ့နော်အဲ့လိုဟာအဲမှာစစ်ကြောင်းစစ်ကြောင်းလုံးကကျွန်တော်တို့ထွက်ပြေးသွားတဲ့သူကလည်း5 6ယောက်တော့ရှိတာပေါ့နော်အဲ့တော့စကြောင်းစကြောင်းလုံးပျောက်သွားတယ်ကြောင်းဟောအဲ့လိုပျောက်သွားတာကြောင့်မို့သူတို့ကနေမှသူတို့တက်ကိုနော်အဲ့လိုပါပေါ့နော်ဒီလိုမျိုးပျောက်အောင်လုပ်လိုက်တဲ့ကြောင်ကျွန်တော်တို့ဒီဘက်တိုင်ဝဲဖြစ်တဲ့နေမြေတွေဖြစ်တဲ့စီဝါတို့ကျွတ်တဲ့ကြောင်ဆေးဝါတို့ဘက်ကိုသူတို့ကပြင်းပြင်းထန်ထန်ဒီမရှင်လေးလှုပ်လာတာပေါ့နော်ကျွန်တော်တို့ကအဲ့ဒီစကြောင်းဝင်တာစက်ခွန်နေရည်တည်ပေါ့နော်အဲစဝင်နေအဲ့တက်တဲ့အားတော့ကျွန်တော်စက်ခွန်နေရည်ညနေပိုင်းတော့ဖြစ်တယ်တက်တာအဲ့ session နေ့မနက်ချီပြီးပေါ့သူတို့ရွာထဲမှာရှိနေတယ်အဲ့လေပိုင်းတော့ပေါ့နော်ကျွန်တော်တက်တဲ့ဝင်ကြတော့ပါသူတို့ရွာထဲကနေအပုံကျွန်တော်ထုတ်ခွာသွားပြီးတော့မှတွေ့တဲ့ကြောင်းလို့ဆေးဝါးတဲ့ဘက်ကိုတက်သွားတာကိုအဲ့တော့ကျွန်တော်တို့ကနောက်ဟိုဘောတော့တရင်သိရတာကနောက်ခြံပေါ့နော်သူတို့ခြံထားခဲ့တယ်ဆိုတော့ရွာထဲမှာခြံထားခဲ့တယ်ကျွန်တော်တို့ဖွဲ့တဲ့နေနေမရှင်းသေးဘူးပေါ့ဗျာတနေ့မရှင်းသေးပဲနဲ့ကျွန်တော်တို့ကတက်ပိုးရင်းနေမရှင်း30ရင်းနေမှာကျွန်တော်တို့မရှင်းသေးဘူးအဝင်တာနဲ့ပဲကျွန်တော်တို့အဲ့ဒီရွာအဲကျွန်တော်နှစ်လောင်းတော့ကျွန်တော်ရွာပြည့်တယ်နော်နှစ်လောင်းတွေ့ပြီးတော့ရွာပြန်နှစ်လောင်းတွေ့ပြီးတော့ကျွန်တော်တို့သုံးလောင်းတော့ရွာလေကောင်းသားမှာတိုက်ကြည့်ရှိတယ်အဲ့နာမှာသူတို့ကတော့အဲ့ခေါင်းတွေဖြတ်ထားရတယ်ခေါင်းတွေဖြတ်ပြီးတော့ခေါင်းတွေ6ယောက်တွေလိုက်တယ်ကောဖြတ်ပြီးတော့ခြံစည်းဥမှာချိန်ဆရတာကျွန်တော်တို့ဒီခဲ့တယ်ကျွန်တော်လည်းလက်လွားပေါ့
တော့ဟိုရဲဆက်ဆက်တက်ပြတ်သွားတာကြီးအဲ့ဒါကျွန်တော်စိတ်ကပါတယ်လောကဘူးနော်အဟောပြီးတော့နော်ဟိုလောကဟုတ်တယ်ဒါကြီးကျင်းကျင်းတော့ကြီးနိုင်ဦးပါလားအဲ့နောက်ထပ်အဲ့မှာကျွန်တော်တို့အဲ့ဖြတ်ထားတဲ့ဟာကကြတော့နော်ဟိုခေါင်းနဲ့ရှောက်တွေကကြောင့်ခြံသေးမှထားတယ်အဲ့တို့ရဲ့ကျွန်တော်တို့ဒီဖြတ်တော့ပြီးတော့နော်ကြံသေးတဲ့ခန္ဓာကိုယ်ကြတော့သူတို့အဲ့ဒီခြံသေးရဲ့အရှိတ်ဘက်မှာရှိတယ်အိမ်ဝင်ထဲမှာသူတို့စားချပြစ်ထားတယ်အဲ့မှာကျွန်တော်တို့ဝင်တဲ့ချိန်မှာတော့ဗျာဟိုခုနကပြောချက်ထားတယ်ရောမဟုတ်ဘူးပေါ့ကျွန်တော်တို့ရှင်နေအမှန်တမ်းပြောရရင်တော့အဲ့ဒါကပွေးကြီးစားထားဗျာသူတို့အဲ့ဓာတ်ပုံတွေတူဆိုရင်ပြီးလောင်ပြီးတော့နော်ဘိုက်တွေလည်းခွဲထားရပါတော့ရှင်ဘက်ကနေကောင်ဘိုက်ခွဲပြီးတော့သူကသူတို့နှုတ်ထားတာပြောတတ်ဘူးအဲ့ဒါသူတို့နှုတ်ထားဘူးအဲ့အဲ့တခုဆိုရင်လည်းသူမီးရှို့ထားတယ်အကုန်လုံးကိုသူတို့တကယ်တော့ဘိုက်တွေခွဲပြီးမီးရှို့တော့ကြာဒါပေမဲ့အဲ့ဒါမှာကျွန်တော်တို့နော်ဟိုတဲ့ဒီဟိုဘာလို့ဒီလိုတော့ကျွန်တော်ကောင်းကောင်းမြင်ရတာဆိုလို့ပေါ့နော်။တော့အဲခန္ဓာကိုယ်လေးတော့ပြင်းပြင်းများတာဆိုလို့ပေါ့။အခုပဲရှိတယ်။ကျန်တဲ့ဟာရကြပြင်းပြင်းဆိုလို့ပေါ့နော်။ကိုယ်စားနေတဲ့ဟာရှိတယ်။တချို့အခုဆိုရင်ကလုံးဝအယိုးကြီးနဲ့ကျန်တော့တာ။လုံးဝအဲဒီပေါ့နော်အသားကြီးပါကြောင့်မကျန်တော့ဘူး။အယိုးပဲရှိရတယ်။သူတို့အဲဘိုက်ပထမဆုံးတော့နော်အကျွန်တော်ဘိုက်ခွဲထားရရောကျွန်တော်ဆိုတယ်။အဲ့တော့အဲ့ဟာကြီးခွဲထားတဲ့တော့ကကျွန်တော်ခွေးတွေပါကြီးပေါ့နော်။အဲ့လိုမျိုးကြီးတွေပါရနေပါလေ။ခွဲတာဆိုတော့လေကလေးသားအပြင်ရောက်လာလေဖြစ်အောင်ပေါ့။အဲ့အသေးတွေပါကြီးအပြင်ရောက်နေရတာဟုတ်တယ်ကျွန်တော်မြင်တယ်။အဲ့ရတော့သူတို့ပဲနှိုက်ပြီးတော့ဒီမှာထုတ်ပြီးထားရတာပေါ့ကိုယ်ဆွဲရပြီးပုံပြီးတော့မဟုတ်ဘူးပေါ့ကျွန်တော်တို့စမြင်လာတော့ပထမဆုံးခေါင်းတစ်ခေါင်းပေါ့နော်အဲနောက်ဖက်ဆုံးမှာရှိတဲ့ခေါင်းကိုမြင်လိုက်အဲ့ရတော့ကျွန်တော်တို့ရွာပေါ့နော်အဲနောက်အလဲကလည်းကျွန်တော်တို့ရွာအသက်ကြီး60ကျော်80ဝန်းကျင်ရှိတဲ့ရွာအဲ့တော့အဲ့တောင်ပဆုံးဟာကတော့ကျွန်တော်တို့မျက်နှာတော့နော်ဓာတ်ရည်ပိုင်းနဲ့ပြီးထားရာမျက်နှာရဲ့မှွန်ထားပေါ့နော်အဲဓာတ်ရည်နဲ့မှွန်ထားရှိတယ်ကျွန်တော်အဲ့ဓာတ်ရည်တွေ့ရတယ်အဲ့အလဲကဟာတော့အကိုလိုပြောတဲ့အတိုင်းပေါ့နော်ရှာထွက်နေရဆိုပြီးကျွန်တော်တို့လည်းကြည့်လိုက်တယ်ဒါမှမဟုတ်ဘူးဗျအကိုကြီးအဲ့ဒါတော့နည်းနည်းပြောရမယ်ဆိုတော့ဗျဟိုနည်းနည်းဟိုဆိုရင်တော့ညဉ့်ညမ်းတယ်လို့ပြောရအောင်ပေါ့အဲ့ဒါလည်းလေသူတို့အဲ့ဒီလူရဲ့ပေါ့နော်ကိုင်ငါပေါ့နော်အဲ့ဒီဟိုပေါ့ဗျဆိုရင်တော့အင်ငါဟိုမှအဲ့ဒီဖြတ်ပြီးတော့မှသူတို့ပါဇက်ထဲကိုထည့်ထားခဲ့တယ်เนาะဒါတော့တော်တော်လေးလဲရုံမာတယ်ပေါ့ဗျရုံမာတယ်တော့ကညဉ့်ညမ်းတယ်ပေါ့နော်သူတို့လောက်တာတော့ပြတာကျွန်တော်တို့ဒီပါကလေးယောက်ရှိတယ်လေးယောက်ထဲမှာကျွန်တော်တို့ပထမဆုံးပေါ့နော်ဥတင်လိုက်ပြီဆိုရင်ပြောဥတင်လိုက်ကကျတော့အခုအဲ့မခေါင်းပြက်ခံရတဲ့အချိန်မှာပေါ့နော်ဟုတ်ကဲ့ညာဘက်ပြောရအောင်ပေါ့နော်တကူတည်းကွဲနေတယ်啊ပေါ့ကျွန်တော်မြင်နေလိုက်ဆိုတော့ညာဘက်သုံးဟာပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ဒါအသက်80ကျော်ပေါ့နော်အဲအမျိုးသားတက်ဦးဖြစ်တဲ့ဥတင်လိုင်းပေါ့နော်သူရဲ့ပုံအောင်ဖြစ်ပါတယ်အဲအလျားဟာဒီပေါ့နော်ကျွန်တော်စီပါရွာသားအသက်60ကျော်ပေါ့နော်အဲဥကြောင်ပုံဖြစ်ပါတယ်ဟုတ်အဲဘယ်ဘက်သုံးပေါ့နော်မျက်နှာကြီးဓာတ်နဲ့မှွန်ထားတဲ့ဟာကြီးကတော့ကျွန်တော်အခုအဲ့ဒါကြတော့တတိကြီးတို့မရဘူးဘလို့ဆိုကျွန်တော်ရွာသားရဲ့ဒီမှာပျောက်ဆုံးသွားတဲ့ရုပ်တွေနဲ့ကျွန်တော်တို့တိုက်ဆိုင်ဖြစ်ဖြစ်ကြည့်လို့လဲတော့ကကျွန်တော်တို့အတိမပြုတ်နိုင်ဘူးပေါ့ဗျာဟုတ်မိုးရေဆိုတာ30လေးကွာအဲ့တော့အတိကြရတယ်သူဘာလို့လဲဆိုတော့ကျွန်တော်ဒီစကြောင်းမှမဟုတ်ဘူးကျွန်တော်ဂျန်တဲ့စကြောင်းတွေမှာလဲကျွန်တော်ဟိုနော်တို့ဟိုထားခဲ့နော်အဲတို့မိတ်ကြံခဲ့ပြီလေစကြောင်းပြောင်းဖို့တို့တုံးဆဲပြီးလို့လွတ်ပြထားခဲ့ရမျိုးပေါ့အဲအဲ့ဒါမှဆိုရင်လဲကျွန်တော်တို့လေအဲဘိန်းမဲတို့ပါဘောအဲ့လိုမျိုးပဲဟာကျွန်တော်အမှုန့်နေပါလေအဘိန်းမုံထုတ်နေပါလေကျွန်တော်တို့ဟိုပေါ့နော်တိမ့်ထရမိတာလေးပါရှိရပေါ့နော်အဲတို့ကြံခဲ့တဲ့ပစ္စည်းလေးကိုကျွန်တော်နည်းနည်းရှင်းတဲ့ခါပေါ့အဲ့တော့သေးကြရပြဒီစကြောင်းကကျွန်တော်တို့ကအဲဘောနော်တို့စကြောင်းကြီးနော်လုံးဝစကြောင်းလုံးပြုတ်သွားတဲ့ဟာကိုတို့အကျဉ်းတဲ့အကျဉ်းတဲ့တူကလုံးဝဘောနော်မျိုးချက်နဲ့ဘောနော်အဲလာတာဗောမျိုးချက်နဲ့လာတဲ့အတွက်ဒီနားမှာရှိတဲ့ပြည်သူတွေကိုနော်အဲတိုင်မဖြစ်တဲ့နေရာမှာရှိတဲ့နေရာမှာရှိပြည်သူတွေတို့တွေ့တဲ့မြင်တဲ့တူဗောဗျာအကြီးငယ်ကြားမမလို့တို့တက်မယ်ဖြတ်မယ်ဗောအဲအဲ့လိုမျိုးစိတ်နဲ့ဗောတို့ကလာတာဒါရဲ့အတွက်ကဟိုတို့မှာလည်းဘယ်လိုဆိုရင်ခုနပြောတဲ့ဗောနော်ဟိုအရက်သေးတာဗောနော်အရက်လို့ဘာလို့ခုနကဘူးရစ်သေးတဲ့အရာတွေကျွန်ဘူးရစ်ดูเนาะใส่จั่วเสียได้เนาะมุ้ยเสียไปตัวต้มพี่รอถ้าโนลุเลยตัวเราก็တော့ดูซะပါတယ်ဟိုပုံမှန်လုံမျိုးစင်ပေါ့เนาะအခုတို့ကျွန်တော်တို့ဒီတော့တိတ်နေဆိုတော့ဒါโนลุဖြုတ်ဆိုတာကလုံမဟိုကျွန်တော်တို့ဟုတ်အဲသူတို့ကဲဒါတော့เนาะဒီစီပါရွာကြေးရွာပါကဖတာကကမိုးတောက်ရဲ့ဒီစီပါရွာကိစ္စလေးပေါ့နော်ဖြစ်သွားတဲ့ကိစ္စလေးတို့အသေးစိတ်ပြန်ပြောထားဖြစ်ပါတယ်နော်တကယ်ပဲစိတ်မကောင်းစရာဖြစ်ပါတယ်အဲ့တော့ဆက်ကစားသူ့ရဲ့စစ်ကြောင်းပေါ့နော်တရားလူတရားပါတဲ့စစ်ကြောင်းကိုဒီတောင်းတက်ဖက်စိုက်ခိုက်သိမ့်ပိုက်ပြီးနောက်ပိုင်းပေါ့နော်ခြေမုံပြီးနောက်ပိုင်းမှာလက်စားချေတဲ့အနေနဲ့ပြည်သူတွေလှုပ်သွားတယ်လို့ပြောတယ်ပေါ့နော်အဲ့တော့ဘာဖြစ်လို့တော်လိုင်းပြီးသွားရင်ဒီကိစ္စတွေကပြန်ဖြေရှင်းရမယ့်ကိစ္စတွေဖြစ်ပါတယ်နော်ဒီတိုင်းတော့ပြီးလို့ရမှာမဟုတ်ပါဘူးနော်ဟုတ်ပြီနောက်ထပ်ပေါ့နော်ဒီပြုံးနေကိစ္စနဲ့ပတ်သက်ပြီးလောင်နေတဲ့ငဘုံရဲ့ဗီဒီယိုတစ်ချက်လောက်ကြည့်ကြအောင်နော်ငိမ့်သားယူပြီးတဲ့အချိန်တွေကအငိမ့်သားဆိုတာအခြားအဆင့်ပါနော် RSN အဆင့်နဲ့ယူပြီးတဲ့ကလည်းတက်မတော်နဲ့နိုင်ငံအပေါ်ကနေဘာမှရောက်ခြင်းမရှိခဲ့ဘူးတူဖေတူဖေလိပ်ပြာလုံနေလိပ်ပြာလုံနေအတွက်တက်မတော်ကိုကောင်းစားစေခြင်းနဲ့အခြေခံစစ်သည့်စစ်သားတွေကျွန်တော်တို့ကဓာရီကိုပြောမှရမှာလေဓာရီကိုမပြောဘူးဆိုရင်တက်မတော်ရဲ့ဟိုတချို့သောနေရာတွေကကြာဆုံးမှုတွေဖြစ်လာနိုင်တယ်ဖြစ်လာနိုင်တဲ့ဒီလောက်ကန်ရဲ့ဖြစ်စဉ်ကိုပဲကြည့်ပေါ်ဗျာเนาะကြာဆုံးမှုတွေဖြစ်လာတာငွေကြီးစံတွေလူကြီးစံတွေ
ဟမ်ဂျန်သူတော်နေရလာနေရဦးအတွေ့နေတယ်နော်အဲ့မှာ၆တိတုံးလားနော်အဲ့မှာဟိုဟာဘူဟာဖြစ်တဲ့နော်ဒရုန်းဖြစ်တဲ့ဟိုဟာပေါ့နော်ဆရာကြီးဒုရကံဘုရဲ့တမီးဆိုဒီနေ့တွေ့ခဲ့တယ်ခြေခွေးဝန်းနေဖို့အရန်ကောင်းတယ်ပတ်စံ၂သိန်းနဲ့လူပေးတယ်မှတ်ပုံတယ်မှတ်ပုံတွေကိုလည်းနော်တချို့တော့ဂိတ်တွေကစစ်သားသားသမီးဘန်ကကျွန်းထဲမှာဂလုတ်ကျွန်းထဲမှာဒဏ်ရာရထားတယ်လက်တွေဒီမ
Namene Kuban Namene va tebio me, a whom may I deal? No, Namea did a do a pay. A who at Demberoga, a good down when she had the chose over not Rutan and Isa and Isa Melobe woo. Chanoa Maboni Lobiare, a Kalima is Sidwa Gubu. No, a good dinner trigger at Dine. No, but then a day. Chenelo, no, ma. Kalima is Dana Sela Gomer, the general Dana Sablu, Tana Omaro. No, Chano. ကျွန်တော်မမှန်တာမပြောပါဘူးဗောနော်ကျွန်တော်ဒါကျွန်တော်တော်တော်လေးကိုဒီနေ့ရင်ထဲမှာမကောင်းဖြစ်သွားတယ်ဗောနော်ညီမလေးနှစ်ယောက်လည်းခြံခဲ့တယ်သူ့အဖေကထောင်မှာဖန်ခံထားရတယ်တဲ့သူ့အမေကသေသွားပြီနော်လောက်ကင်မှာဖြစ်စင်မှာနော်ဒီအခုတစ်ဆယ်နှစ်ဆက်ကုန်စစ်စင်ရေးမှာနော်ချောက်တဲတော့လာကိုဗန်နံပါတ်ကြီးအကုန်လုံးထည့်ပြောပေးမယ်ဘယ်လောက်ကျင်တာဘူးကောင်းတယ်လက်တွေရောခြေတော့တွေရောတိုင်းနာ
tahun jemu tahun kami masih rau. No, ayat itu tu cenderung sabjoya balai me. Aku seku bo dah ini sehre, no. Kau tu cuci ni pilih. Macam mana aku mah? Yang orang aku bido abi, no. Cenderung pasal lo bayar malai. Cenderung letak ni dalam lu me boleh, cenderung tuir ari cenderung seh dah ini orang lu naik meten awe. แกจนเอาได้เจียมมาแล้วกูซื้อไปผิดไปเนาะไอ้แล้วสิกองสีจောက်เนี่ยติดตุญญาเนี่ยคนซิสินยีแทบไปแล้วลาออกมาสุยมาเปล่าท่าได้ตรีนี่ผิดไปเนาะหน้าท้องจีลาเนาะเนี่ยว่าครับเนี่ยเนาะทีนี้ตะคู่กูทับแจกมาได้ตุยปีดาอยู่เว้ยตุยผิดมาอะไรก็พาแล้วสอจนเราจ้าท้าด่าดิเนี่ยแทบดูบ่ไปถ้าจังมุโลติดตุญญาเนี่ยคนซิสินยีอภิมันตะยุกกะละสิเนาะดิยามะคากูเต็งว่าแล้วมาพี่อาริไปดิอมันดีโอพี่อาไปดิเออติดตุญญาเนี่ยคนซิสินยี
က်တန်ဘူးတင်းတင်းနှစ်ခုစစ်စင်ကြီးอ่ะเนาะဆက်သွားမယ်ဆိုတဲ့အရာတွေကိုကြားခဲ့ရတယ်ဒါပေမဲ့ line ပေါ်မှာတစ်ဖက်စစ်ကောင်စီဘက်ဝါဒဖြန့်နေဒီ lobby တွေကဖြန့်တာเนาะသူတို့တင်းတင်းနှစ်ခုစစ်စင်ကြီးရဲ့ထိခိုက်တော့ဘလောက်နစ်နာွားလဲဆိုတာသူတို့ကိုယ်တိုင်အတီးဆုံးဒါပေမဲ့အခုအဲ့ဒီတူတွေအတွက်ဘွမ်းမဲ့တဲ့င်းပေါ့เนาะကျွန်တော်တို့တင်းတင်းနှစ်ခုစစ်စင်ကြီးနဲ့အတူဒီတော့တဲ့ကားကြောက်ဒီလက်နက်ကင်အဖွဲ့တွေရက်တန့်သွားမအောင်စိုးရိမ်နေတဲ့ပြည်သူတွေအတွက်ကတော့အားရစရာတည်င်းပဲเนาะဒီမှာအားစင်မှာတင်ထားပါတယ်ဒီတည်င်းကိုကျွန်တော်တို့အတူတူဖတ်ကြည့်ကြမယ်နောက်ပိုင်းညီတော်မဟာမိတ်အဖွဲ့တွေဖြစ်တဲ့တအောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNNA ကိုကန့်တပ်မတော် MNDAA နဲ့အာရခတပ်တော် AA တို့ဥဆောင်ပြီး2023ခုနှစ်အောက်တိုဘာလ28တလုံးရနှစ်ကိုစစ်စင်ရေးကာလတက်တော့အေးနဲ့ပူရစစ်စင်ရေးလုပ်ခဲ့တဲ့ generation z DA ကဒီတနှစ်အတွင်းချင်းထွေဟောင်းလောက်ကင်တဲ့ကုန်းချမ်းမြို့တွေအပါအဝင်မြို့ပေါင်း10မြို့ကိုထိန်းချုပ်ထားပြီးဖြစ်ပါတယ်ဟုတ်လားဘောမတွေတခါတည်းဖြူကနော်ဟုတ်လားမဟုတ်ဘူးလားနော်အခုပြည်ညာဝါတဲ့ဒေတာတွေဟုတ်လားမဟုတ်ဘူးလားမဟုတ်ဘူးဆိုအဲ့ဒေတာတွေသွားအော်ပြတယ်စိတ်ကောတယ်နော်ဒီဝက်ဖီအားပေးမှုတော့ရှမ်းပြည်မြောက်ပိုင်းမှာတိုက်ပွဲတွေအရှိန်ရွက်သွားပေမဲ့နေပြည်တော်ကဦးတည်တဲ့တိုက်ပွဲတွေဖြစ်လာနိုင်မယ်လို့နိုင်ငံရေးလှစ်လာတုံးတက်သူဦးတန်းစိုးနိုင်က IFP ကိုပြောပါတယ်တိတော်ကျန်စ်ကိုစစ်စင်ရေးလှုပ်ရှားမှုမှာဒီဝက်ဆွတ်ဖက်မှုကြောင့်ရှမ်းမြောက်ဘက်မှာတိုက်ပွဲတွေတစုံတရာတုတ်ဆိုင်တွာတာမှုတွေရှိပေမဲ့တခြားဘက်တီးတီးမှာရှိနေတဲ့အင်အားစုတွေရဲ့တိုက်ပွဲတွေကတပြီလုံးမှာညီညီညာညာဆက်လက်ပြီးတော့တိုက်နေတယ်အဲဒါကြောင့်တိုက်ပွဲတွေဟာတစ်ဖြည်းဖြည်းနေပြည်တော်ကဦးတည်ချင်းကပ်လာတော့တယ်နော်နေပြည်တော်လုံခြုံနေဆိုရင်တော့ပုံထားပါကွာတရုတ်ညနေကိုစစ်စင်ရေးတနစ်ပြတဲ့အော်တိုဘားလ28ရက်နေ့ဒီနေ့မနက်ပိုင်းမှာရှမ်းပြည်မြောက်ပိုင်း TNNA ထိန်းချုပ်ထားတဲ့နှက်ခမ်းနဲ့ MNDAA ထိန်းချုပ်ထားတဲ့လောက်ကင်မြို့တွေကိုစစ်ကောင်စီကလေကအကြောင်းကနေဘုံကျဲတိုက်ခိုက်ပါတယ်စစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်နိုင်ကတော့လက်နက်ကင်တောင်းဆိုမှုတွေကိုလိုက်လျောမှာမဟုတ်ပဲတုတ်ပြန်မဲ့အကြောင်းအော်တိုဘားလ15ရက်နေ့ကတနင်္ဂနွေပြစ်ခတ်တိုက်ခိုက်မှုရက်စဲရေးသဘောတူညီစာချုပ် NCA ဂျင်းလက်မှတ်အဲဟုတ်ပါဘူး NCA လက်မှတ်ထိုးခြင်း4နှစ်မြောက်နှစ်ပတ်လည်မှာဟောင်းပါလေဟောပြောပါပါလေလို့เนาะအဲ့မင်းအောင်နိုင်ကတော့အာလက်နဲ့ကင်ကောင်းဆိုမှုတွေမပိနိုင်ဘူးဘာဖြစ်တယ်ညာဖြစ်တယ်တောင်းနိုင်သားကတော့ဘယ်တော့ပဲပြောပြောနေဒီမှာတော့တမြုပ်ပြီးတမြုပ်ကြာရှုံးနေပြီအခုဆိုရင်ဘောမနေတောင်ပောက်ပွဲလာပြီးတော့အာတို့အရှုံးပေးနေပေးလိုက်တော့ဘာဖြစ်တယ်ညာဖြစ်တယ်ဖြစ်လာကြအဲ့တော့မင်းတို့တော်နိုင်အောင်မြင်နေပြီလားလို့လာမေးနေကြတဲ့ဒူဒီအနေနဲ့စိတ်မကောင်းပါဘူးเนาะဒါပဲအဓိကဒါဒီ
စီလုံးမှုရဲ့အင်အားเนาะဒီနေရာမှာတခုတတိထားကြပါအဲ့ဒါဘာလဲဆိုတော့လက်ရှိတိုင်းသားလက်နက်ကိုင်နေနဲ့မြေပြန့်ဒေသလက်နက်ကိုင်အဖွဲ့တွေကိုတွေးခွဲတယ်အာဒါဒီတိုင်းသားလက်နက်ကိုင်ပါတော့မင်းတို့နိုင်တာမင်းတို့တိုင်းသားလက်နက်ကိုင်မပါကြည့်နိုင်မလားဆိုတဲ့စကားမျိုးတွေကျွန်တော်ပြောရပါမယ်တိုင်းသားလက်နက်ကိုင်ကြီးတိုက်လာတာနှစ်ပေါင်း60ကျော်လာပါနိုင်လာခဲ့တာမနိုင်ဘူးမြေပြန့်ဒေသနိုင်လာခဲ့တာမနိုင်ဘူးအဲ့တော့ဒီပွဲမှာဘာကြောင့်နိုင်တာလဲရှင်းရှင်းလေးပဲစုပေါင်းအင်အားကြောင့်နိုင်တာစုပေါင်းအင်အားဒီလက်နက်ကင်တွေပဲစုပေါင်းထားတာမဟုတ်ပြည်သူတွေတန်း40ကျော်ပြည်သူတန်း50ကျော်ပြည်သူအားလုံးကစုပေါင်းထားလို့နိုင်တာမယုံလို့ရှိရင်မြေပြန့်ဒေသအညာမှာအင်အားကောင်းတဲ့အညာကောင်းတီတီတိုက်ကြည့်အပေါက်ချေပလိုက်လိုက်ရခိုင်တီတီတိုက်ကြည့်အပေါက်ချေပလိုက်လိုက်ဘာလို့လဲဆိုတော့သူတို့ကပြည်သူထက်ထွက်တာမဟုတ်ဘူးပြည်သူရှိရှိမရှိရှိသူတို့ကဂရုမစိုက်ကြအဖြစ်တဲ့အတွက်နိုင်ငံဘန်နာကိုခုတုံးလုပ်ပြီးတော့ပတ်စံကိုရေလိုတုံးနိုင်တယ်လေရေလေးဘုံနေတဲ့အကောင်ကျင်မော့ကိုကျဲနေတယ်အခုလည်းကျဲနေတာဒါပေမဲ့လို့အခုဒီနေ့စစ်စင်ရေးတွေတက်တန်ပြေကုန်စစ်စင်အပါဝင်เนาะစစ်စင်ရေးတွေဘာကြောင့်အောင်မြင်ကြတာလဲတော်နိုင်ပဲအချမ်းကတော်နိုင်လက်နက်ကင်အားလုံးတိုင်းသားလက်နက်ကင်ရောအမှန်တကယ်တော့ဗမာလဲတိုင်းသားပဲဗျာရှင်းရှင်းပြောနေဝင်းကလက်ဖက်ကစပြီးတွေးခွဲထားလို့ဒီနိုင်ငံကိုဗမာပိုင်တာမဟုတ်ဘူးเนาะအားလုံးကဒန်းတို့ပိုင်တာမြန်မာနိုင်ငံမြေပုံအဝိုင်းတည်းကဒါအိမ်တဲ့အိမ်လို့သဘောထားမယ်ဆိုဒီအိမ်မှာရှိတဲ့အိမ်သားအားလုံးကဒီအိမ်နဲ့တက်ဆိုင်ဒါပေမဲ့နေဝင်းလက်ထက်ကစပြီးတော့စစ်ဘုတ်ချုပ်အဆက်ဆက်ကနော်အဲ့လိုမျိုးသူတို့စီလုံးဝိုင်းသူတို့အုပ်ချုပ်လို့မရတော့မှဘူးတိလို့တွေးခွဲတယ်လားအာဒါကတော့ဗမာနိုင်ငံလို့လို့ဘာလို့လို့လို့တိုင်းသားတွေဒီကမှဂျင်းထက်နော်စစ်ကြောင်းတွေထိုးငါတို့ကဗမာစစ်တပ်ဆိုပြီးတော့ပေါက်ကိရိုက်လှုပ်ပြအဲ့တော့နော်တိုင်းသားတွေကအာဒါဗမာစစ်တပ်လို့ထင်နော်ဒီနိုင်ငံကိုဗမာတွေကပိုင်တယ်လို့ထင်ဟောအညာမှာလည်းအဲ့ပုံစံသွားလို့တာပဲအဲ့တော့တကယ်ကဒီနိုင်ငံဒီအားလုံးဆိုင်တဲ့နိုင်ငံဗမာရဲတိုင်းတာပဲဒါပေမဲ့ဒီအော်လိုင်းရင်းမှဒီဘာကြောင့်အောင်မြင်တာလဲကြည်သူနဲ့လက်နက်ကိုင်အားလုံးစုပေါင်းအင်အားကြောင့်အောင်မြင်တာဒီစကားကိုဘယ်သူညင်းနိုင်ဟုတ်တယ်မလားဒါအောင်သိမယ်ဆိုရင်ဘလို့ပဲတက်ချိုတွေးခွဲပါစေအောက်မှာရှိတဲ့ကျွန်တော်တို့ကြည်သူတွေအနေနဲ့เนาะစိတ်ဝမ်းကွဲစရာအကြောင်းမရှိဘူးတော်လိုင်းရင်းပေါ်တကယ်တန်ဖိုးထားတဲ့လူဖြစ်နေလို့ရှိရင်ကိုနဲ့ဖြစ်တဲ့လူဒီတော်လှန်ရေးကိုအကျိုးပြုနေတဲ့လူဖြစ်ရန်သူဖြစ်နေကြတာအဲ့လူကိုကာကွယ်ပေးရမယ်အဲ့လူအတွက်ဝန်းရံပေးရမယ်အဲ့ဒါတော်လှန်ရေးစိတ်ဓာတ်ဒါကြောင့်မလို့တွေးရှုံးတွေးခွဲတက်ဆူမှုတွေကိုအာရုံနဲ့မထည့်ပါနဲ့ကျွန်တော်တို့အောင်မြင်တဲ့ပန်းတိုင်းရအောင်ဆက်သွားပါမယ်အောင်မြင်ပြီးမှလာအချင်းချင်းလက်ဖန်တက်ခင်တက်ကြပြဘုံရန်သူကိုအရင်ကြာဆုံးအောင်အရင်တိုက်ဖို့လိုတယ်တရုတ်ဖိအားမကလို့တကဘာလုံးကဝိုင်းပြီးပြီကျုပ်တို့ပြည်သူညီလို့ရှိရင်ဘာကောင်မှဂူစိုက်ကြအကြောင်းမရှိဘူးเนาะအဓိကလက်နက်ကင်တွေအနောက်မှာတီတူတွေတရက်လုံးဝင်းရံနေဖို့အရေးကြီးပါတယ်เนาะတို့ဟုတ်တယ်မလားဒါကြောင့်မလို့တော်လှန်ရေးမှာဘလောက်ပဲတွေးရှုတက်ရှုပါစေအခုတော်လှန်ခင်ရည်ကိုကြီးလိုက်ပါကျွန်တော်ဘလောက်ဝမ်းတောင်ကောင်းတယ်ဘလောက်အားရောက်ကောင်းတယ်စဉ်းစားကြည့်ရအောင်เนาะအဲ့တော့မင်းတို့တော်လှန်နိုင်နေပြီလားလို့မေးတဲ့ကောင်တွေခုတ်ကဆိုရင်ပြလိုက်အခုတိန်းထားတယ်မြို့ဒါပဲအဆုံးလေးဆက်သွား fighting ကဲဒါတော့ကုဆေးပြီဖြစ်မှာเนาะအားစရကောင်းပါတယ်အဲ့တော့ဒါ1027စစ်စင်ရဆက်ပြီးသွားမယ်ဆိုတဲ့တည်မဲဖြစ်ပါရဲ့နော်အဲ့တော့တရုတ်ရဲ့ဖိအားဘလောက်ပဲရှိရှိဒီတိုင်းသားတွေကဆက်သွားဖို့ဆုံးဖြတ်လိုက်တဲ့အခြေအနေမှာရှိပါရဲ့နော်အဲ့တော့ဘယ်လိုမျိုးတိုက်ပွဲတွေဘယ်လိုမျိုးမြို့သေးတိုက်ပွဲတွေဆက်ပြီးလာအောင်လဲဆိုတာကိုကျွန်တော်စောင့်ကြည့်နေဒီမနက်ခင်းသတင်းလေးတွေကဒီလောက်ပဲဖြစ်ပါရဲ့နော်အဆောဆုံးကြည့်ပေးသူရောက်စီတိုင်းသူပဲကျေးဇူးတင်ပါတယ်နေ့လည်ကြမှာကျွန်တော်နောက်ထပ်သတင်းအစောတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမယ်နော်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံပြီးတော့ဒီနေ့မှာလုံသမ्या ဆောင်သမ्या အရာအားလုံးအောင်မြင်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ